မြန်မာပြည်ရဲ့လူနေမှုပုံစံအရဟုံးကွာတင်းထားဖို့အဆင်မပြေတာကြောင့်ဖက်ဆယ်လယ်ရီကွာတင်းကန့်တွေကိုအားကိုးရတာဖြစ်တယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်။ဖွေမျိုးတုတ်တဲ့နိုင်ငံတွေမှာဟုံးကွာတင်းကိုအားပေကြပေမဲ့မြန်မာနိုင်ငံရဲ့မျိုးတွေမှာတော့အခန့်ကျင်းတဲ့မိသားစုဝင်တွေနေထိုင်ရတဲ့အခြေအနေတွေရှိတာကြောင့်တအူးတဲ့တည်တတ်နေဖို့6ပေအခွာနေဖို့ဆိုတာတွေဟာအဆင်ပြေနိုင်မှာမဟုတ်ဘူးလို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကပြောပါတယ်။ တကြောဖက်ဆယ်ရီကွာတရ်ကတ်တွေကိုစီစဉ်ရတာလို့လဲသူကပြောပါတယ်ဖက်ဆယ်ရီကွာတရ်ကတ်တွေမှာထားရှိတာဟာကုန်ကြမ်းစိတ်များတဲ့အပြင်လုပ်အားတွေပါလိုအပ်တာကြောင့်အလှရှင်နဲ့လုပ်အားပေးကြတဲ့စေတနာ့ဝန်ထမ်းတွေကိုကျေးဇူးတင်တယ်လို့လဲနိုင်ငံတော်အတိုင်းအမြန်ကပြောကြားခဲ့ပါတယ်ဒါအပြင်ထိုင်းနိုင်ငံကပြန်လာမဲ့အလုံးသမားလှိုင်းကြီးကိုအကောင်းဆုံးကြံ့ကြွယ်နိုင်မဲ့ဆိုရင်ကိုဗစ်19နဲ့ပတ်သက်ပြီးစိတ်သက်သာရာရစေနိုင်မဲ့လို့ youngji chang tu ka pyo ba de thai nai gan ga naw thap pya la mae alot ma uye ta tei win jin shi de lo nai gan de o tai mi gan pgo ga khan ban tha ba de aei thai ga pya la mae tu ri doe ka yin pi ne facility guarding kan de go patthama akhot de po mo pye sin tha de lo ka yin pi ne win ji chok ga le pyo so ke ba de thai nai gan ga pya la tu ri go patthama akhot ga lak khan sin ga su su baw 5000 chaw shi ke bi ma go tai ma kwe tai mo pi ne ro ga lu uye a mya song phit de lo ti ya ba de kha pya